မြန်မာလက်ဝဲချန်ပီယံတွေနဲ့နိုင်ငံတကာလက်ဝဲချန်ပီယံတွေရှင်ပြိုင်ထိုးသက်ခဲ့ကြတဲ့မြန်မာလက်ဝဲ World Championship ပြိုင်ပွဲကြီးမှာဝိတန်အလိုက်ရွှေကပတ်လူပွဲ၈ပွဲပါဝင်ခဲ့ပြီးမြန်မာလက်ဝဲချန်ပီယံ6ဦးအနိုင်ရရှိခဲ့ကတပွဲတည်းရတပွဲရှုံးခဲ့ပါတယ်။မြန်မာရိုးရလက်ဝဲကမ္ဘာချန်ပီယံလူပွဲကြီးကိုဩဂုတ်21ရက်ညနေပိုင်းကအမျိုးသားအကစားပြိုင်ပွဲရုံးတဲသူဝနမှာစီကားသက်မြိုက်စွာကျင်းပခဲ့ပါတယ်။မြန်မာရိုးရလက်ဝဲကမ္ဘာချန်ပီယံလူပွဲမှာပြည်သူအများစုမျှော်လင့်ထားတဲ့အဓိကတွဲဆိုင်ဖြစ်တဲ့80ကီလိုဝိတ်တန်းမှာမြန်မာပြည်အလွတ်တန်းချန်ပီယံထွန်းထွန်းမင်းကမွေထိုင်းလက်ဝိတ်ကျော်ချူထိုင်းကိုအလဲထိုးအနိုင်ရရှိပြီးရွှေကပတ်ဆုကိုရရှိခဲ့ပါတယ်။ပထမအချီမှာကလေးကထွန်းထွန်းမင်းရဲ့ထိုးတက်မှုကိုမရှင်းပြနိုင်ခဲ့တဲ့ချူထိုင်းဟာပထမအချီမပြီးခင်မှာပဲအနားတောင့်ခဲ့တာဖြစ်ပြီးဒုတိယအချီအရောက်မှာဆက်လက်မထိုးတက်နိုင်ခဲ့တော့ပဲထွန်းထွန်းမင်းကအလဲထိုးနဲ့အနိုင်ရရှိခဲ့တာဖြစ်ပါတယ်။နိုင်ငံတကာလက်ဝိတ်သမားတွေနဲ့ထိုးတက်နိုင်ခဲ့တာကိုဂုဏ်ယူမိတယ်လို့မြန်မာရိုးရလက်ဝိတ်ဟာနိုင်ငံတကာမှာရှင်းပြနိုင်တဲ့အကစားဖြစ်တယ်လို့မြန်မာပြည်အလွတ်တန်းချန်ပီယံထွန်းထွန်းမင်းကပြောပါတယ်။ကျွန်တော်နိုင်ငံသားနဲ့ထိုးရတာအရင်လည်းပြောပါတယ်။ဒါပေမဲ့ကိုယ်နိုင်ငံတော့ကိုယ်ပြည်သက်တွေအရှိမဒီလိုနိုင်ငံသားတယောက်တယောက်ကိုနိုင်တာအရင်လည်းကုန်ယူပါတယ်။သူတို့နဲ့ထိုးရရင်ကိုယ်ဆက်ရနှာဟိုထိုးရတာနဲ့ဟိုနိုင်ငံအတွက်ထိုးရတာဆိုခံယူလဲခံယူတော့လုံခဲ့တဲ့တလတော့ကျွန်တော်ဒီပွဲအတွက်စာချုပ်ထုတ်လာတာပါ။အဲ့ဒီပွဲအတွက်ကျွန်တော်ပြင်ဆင်မှုတွေအများကြီးလုပ်ရတယ်။ကိုယ်ပကယုံကြည်မှုတွေအများကြီးလုပ်ရပါတယ်။ဒီပွဲကိုနိုင်မယ်လို့လည်းစိတ်ထဲမှာဟိုခံယူပြီးရောကစားတာပါ။ဒီပွဲမျိုးကမြန်မာနိုင်ငံမှာလုပ်လို့ရှိရင်နောက်နိုင်ငံတကာမှာထိုးဖောက်လို့ရပါတယ်အခုဆိုရင်အမေရိကန်လိုနိုင်ငံမျိုးမှာတလို့ရင်ဒီလိုပွဲမျိုးကမြန်မာဖိုင်တာတွေနဲ့အဲ့လိုသူတို့နိုင်ငံကဖိုင်တာတွေနဲ့စိတ်ဝင်စားမှုလည်းရှိမယ်ပြည်သက်စိတ်ဝင်စားမှုကဘာစိတ်ဝင်စားမှုလည်းရှိတယ်အရင်လည်းပြောပါတယ်ဒီပွဲကစကန်းနဲ့တရားလွန်တဲ့အတွက်မြန်မာနိုင်ငံလိုကျင်းနေပါတယ်ဒီပွဲကဒီနောက်ကမ္ဘာချန်ပီယံပထမဆုံးမြန်မာပြည်မှာလုပ်တဲ့အတွက်ဒီပွဲဝင်နိုင်သွားတာကျွန်တော်အရင်လည်းပြောပါတယ်ကိုနိုင်ငံတော့အရင်လည်းကိုယူပါတယ်55ကီလိုဒံပြိုင်ပွဲမှာတူတူနဲ့ကနေဒါလက်ဝိတ်သမားဒေးဗ်လက်ဒတ်တို့ထိုးတက်ခဲ့ကြပြီးဒေးဗ်လက်ဒတ်ကဒူးတိုက်ချက်ခြေကန်ချက်တထောင်ချက်တွေနဲ့အသာစီးထိုးတက်နိုင်ခဲ့ကငါးချီပြေးတဲ့အထိအနိုင်အရှုံးမပေါ်ခဲ့တာကြောင့်ပူးရဲတရေနဲ့သာပြီးဆုံးခဲ့တာဖြစ်ပါတယ်ကနေဒါလက်ဝိတ်သမားဒေးဗ်လက်ဒတ်ဟာချန်ပီယံခပတ်လူပွဲအတွက်ကနေဒါနိုင်ငံမှာတလအချိန်ယူလေးခြင်းခဲ့တာဖြစ်ပြီးတူတူနဲ့ရှင်ပြိုင်ခဲ့တဲ့ပွဲစဉ်ဟာပွဲစဉ်ကောင်းတစ်ပွဲဖြစ်ခဲ့တယ်လို့ဒေးဗ်လက်ဒတ်ကပြောပါတယ်ကျွန်တော်ကထိုင်းနိုင်ငံမှာကစားနေတဲ့မွေထိုင်းလက်ဝိတ်သမားတဦးဖြစ်ပါတယ်ဒီဘက်ရှင်ပြိုင်နိုင်ဖို့အတွက်ကိုကျွန်တော်ကနေဒါကိုတလှပြန်ပြီးတော့အချိန်ယူလေ့ကျင့်ခဲ့ပါတယ်အခုပြိုင်ပွဲဟာနိုင်ငံတကာအဆင့်မီကျင်းပခဲ့တဲ့ကြီးကျယ်ခမ်းနားတဲ့ပြိုင်ပွဲတစ်ခုလည်းဖြစ်ပါတယ်ချန်ပီယံကောင်းတအုပ်ဖြစ်တဲ့တူတူနဲ့ရှင်ပြိုင်ထိုးတက်ခဲ့တဲ့ပွဲကလည်းအကျိတ်နဲ့ရှိခဲ့ပြီးတော့ဒိုင်းနီရဲ့ဆုံးဖြတ်ချက်ကလည်းမျှတတဲ့ရလဒ်ကိုဖြစ်စေပါတယ်ကြံတွဲဆိုင်တွေဖြစ်တဲ့82ကီလိုဒံမှာဆော့ဂေါ်မိုဒိုကရှက်ရှာကော့ဖ်အာတမ်ရုရှားကိုအလဲထိုးနဲ့69ကီလိုဒံမှာဖြန်သွေးကမာဆော့အီရန်ကိုအလဲထိုးနဲ့ရွှေကပတ်ဆုကိုရရှိခဲ့ပါတယ်နိုင်ငံတကာလက်ဝိတ်သမားတွေနဲ့ထိုးတက်ရတဲ့အတွေ့အကြုံကောင်းတွေကိုရသလိုပရိသတ်တွေရဲ့အားပေးမှုကလည်းအနိုင်ရရှိဖို့စိတ်တက်တော့ကြခဲ့ရတယ်လို့ဖြန်သွေးရွှေမိုးထီကပြောပါတယ်ဂျုံဝမ်းနဲ့ဝင်လာတာပရိသတ်တွေရဲ့လက်ခုပ်နဲ့ကျွန်တော်တို့အားစီးပဲထိုးရတယ်အရင်ကျင်တယ်အရင်ပြော့တယ်တိုက်ခွဲတော့ကောင်းပါတယ်သူကတော့ကောင်းတယ်လေ။နောက်တော့အရက်တက်တယ်ဆိုတော့သူတိုက်ခွဲကကောင်း။ကျွန်တော်ကလည်းနိုင်ကျင်စောနဲ့သူကတော့နိုင်သွားကျွန်တော်အရင်ပြောတယ်။ဒီပွဲဒီမျိုးပွဲလုပ်ရတဲ့အတွက်ကျွန်တော်တို့အားကစားသမားတွေလည်းသူကလည်းကျင်နမှုရှိတော့ဒီမျိုးတကားမလုပ်ဘူးမလုပ်ဘူးတဲ့အတွက်ဒီပွဲမှာထိုးခွင့်ရတဲ့အတွက်ဝမ်းသာပါတယ်။ဒီသတင်းကိုစံထွန်းညူပြူရိုမှာစံဝေယောင်ကပေးပို့တာဖြစ်ပြီးကျွန်မအီလွင်ကတင်ဆက်တာပါ။